ိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ MMDB News Channel ရဲ့ Channel ခွဲ Generation Z Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါမှာတင်ဆက်ပေးချင်တာကတော့စီးပွားပြမှာဆိုလို့ညီးတွားပြနေတဲ့ဘိုးကတော်အေးမြတ်သူရဲ့ပြောဆိုနေမှုခရက်များနဲ့ထုံးစံအတိုင်းစောင့်ပုံမလာသူတွေရဲ့နှိမ်နှင်းရှင်မပန့်စဲလူရဲ့ရေးသားပြောဆိုမှုများကိုတင်ဆက်ပေးပါမယ်။အေးမြတ်သူတယောက်ပြောဆိုထားတာကတော့ဘယ်ထင်ခဲ့ပါမလဲဘဝတစ်ဆင့်ချိုးကိုပြောင်းလဲလိုက်ရမယ်လို့အရာရာအသားတကျအခြေတကျဖြစ်ဖို့10နှစ်လောက်ကြိုးစားရင်9နှစ်လောက်နေသားတကျဖြစ်ချိန်မှာ2နှစ်လောက်တောင်းခံနိုင်ပေမယ့်လက်ရှိနှစ်တွေမှာတော့ပြောင်းလဲမှရည်တည်နိုင်တော့မှာမို့ထပ်ပြီးကြိုးစားရုံကန်ရအောင်မယ်အရင်ကကဘာကျော်တစ်စိတ်တွေနဲ့ဖက်ရှင်ကြတဲ့ဝတ်စုံတွေရောင်းတဲ့နေရာမှာပျော်ရဲကြမှာအခုတော့ဆုံးစည်းနှဖာရောင်းတဲ့ဈေးတွေမှာပျော်နိုင်အောင်ကြိုးစားတတ်နေပါပြီအရင်အချိန်တွေကိုလွှမ်းရင်လက်ရှိအချိန်မှာစူးစမ်းနေပါတယ်ဆိုပြီးတော်လိုင်းရဲဘော်ပြည်သူတွေနဲ့ဆုံးရှုံးမှုတွေများခဲ့ရတဲ့အမှုပညာရှင်တွေကိုမှအာမနာညှိတွားပြနေတာပဲဖြစ်ပါတယ်။သူမရဲ့ post out တွေလည်းပြည်သူတချို့ကအခုလိုမှတ်ချက်ပြုထားကြပါတယ်။ဇက်နာလိုက်တာရှင်။ KB အကောင့်လေးပေးပါလားအမရေဒီကာလမှာအမတယောက်တည်းအခုလိုအဆင်မပြေတာမြင်ရတော့လှူမလို့ပါ။အမရေအရန်ခက်ခဲနေရင်လည်းငါပြစ်ဂိမ်းလေးပါလေးဆော့ပါလား။အမစီးရအတွက်မျက်ရည်နှစ်ဆက်စေရဲ့အရေးသားကတော့တကယ်တရုတ်ဆောင်ပြီးသားပါရယ်ကွယ်။ဖောင်းစိန်တွေဆက်စားပြီးအာတင်းနာတော်ဘုကရောဆိုပြီးတော့ပြောဆိုထားကြတာပဲဖြစ်ပါတယ်။ထိုအကြောင်းအရာနဲ့ပတ်သက်ပြီးမပန်ဆဲလို့မှလည်းအခုလိုညီတွားနေတဲ့ဘုကရောဆောက်ယူမများကိုဆောက်ရွက်တိုက်ပြီးအခုလိုပြောထားပါသေးတယ်။သူများတွေညီနေကြတော့ကိုကအစမ်းမှအစဉ်ပြေပြမှဖြစ်တော့မယ်။မဟုတ်ရင် Facebook ပေါ်ကလူတွေစိတ်ညစ်ပြီးတော့ဆူဆိုက်ကုန်ကြမှာဆိုလို့ကျမလေးမတအားအစဉ်ပြေတာသလားမြမပြည်ကဝယ်ထားတာ3လတောင်မကြသေးတဲ့3ထပ်တိုက်ရဲ့ကားအသစ်တစ်စီးရဲ့အသိန်းခံလိုက်ရတာအရန်ပျော်စရာကောင်းတာပဲမဟုတ်ရင်မီတာခပေးနေရအောင်မယ်ဟောအောင်မြင်နေတဲ့ online စိန်ဆိုင်လေးလေလေးလာပိုင်းမှာဆိုင်ဖွင့်တော့မယ်ပြင်ဆင်နေတာအာနာထသိန်းသွားတော့လုံးဝရက်လိုက်ရရောတလာသိန်းရာချီဝင်နေတဲ့ digital marketing လေးလည်းအပြီးပေးလိုက်ရရောကချင်ရွေးရထဲဆိုင်လေးအသိန်းခံလိုက်ရတယ်ကဲဘလောက်အဆင်ပြေသလဲအခုဆိုရင်ဘာလုံးမလုပ်စရာမလိုတော့ပင်ပန်းတက်တာလိုက်တာ US မှာနေပတ်ဆိုUS ကိုအစာအတော့တွေရောင်းပတ်ကင်တွေထုတ်စားတိုက်သွားပို့အကုန်အစာအဆုံးဝင်နှမ်းမရှိပဲလုပ်ရတာကျမကြီးရဲ့အတွက်အဆင်ပြေပြန်ရောညာဘက်ဆိုမြမပြည်ကိုအလှကုန်တွေရောင်းတော်လိုင်းကြီးအတွက် fundraising တွေလုပ်ထောက်ပို့နဲ့တနေ့၄နာရီကြီးများတော့အိတ်ချိန်ရပြန်နေဘဝကဘလောက်များပြောစရာကောင်းတယ်လဲမြမပြည်မှာတော့က square feet 9000ကျော်၃ထပ်တိုက် PC လေးမှာမိသားစု၃ယောက်ပဲနေရတာအရန်ကျင်းတာအခု US မှာဆိုရင် square feet 1300အိမ်ကြီးမှာမိသားစု၈ယောက်စုနေရတော့အရန်ကျဲဝန်တာပဲအဆင်ပြေတာမှလွန်ရောကြွားရတာလဲအားနာပါတယ်လीဒါပေမဲ့အလုံးမရော့အရက်မရော့နေသားသလိုနေကြသူတွေကအရန်ငိုပြနေတော့ကိုကရည်ပြချင်လာလို့ဆောက်ရွက်လေးကတိုက်လိုက်ရမှဆိုပြီးတော့ပြောဆိုလိုက်တာပဲဖြစ်ပါတယ်တစ်ဆက်ထဲမှာပဲမပန်ဆဲလို့မှထရေမှုပြေပြီဆိုတော့ထမ်းမင်ကြီးပြန်မော့ကြည့်တော့မယ်ဒီလောက်ကုန် fundraising တွေအတွက်အဆင်နဲ့ပြင်နာကြပါဦးအတက်စရာတွေဖန်တီးပြီးအလုံးနဲ့အမှန်တကယ်တက်တင်ပြနေကြတဲ့စစ်ကြောင်းတွေအတွက်ဆွဲကြရအောင်စိတ်ပြတ်အာရုံနေစရာဘာဆောက်ကြောင်းမှမရှိငါတို့ကအပြုတ်ဖြုံမှဆိုပြီးတော့တိုက်တွန်းအသိပေးပြောဆိုလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လန်ရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်